ဒီနေ့ကတရင်ကျော်လာပြည့်ကျော်တရနေ့အောက်တိုဘာ31ရက်နေ့ညနေပါကျွန်တော်အတန်းဝင်နေပါတယ်ဒီညအိမ်မှာဗီဒီယိုရိုက်ဖို့အတွက်ကျွန်တော်အတန်းနဲ့အဆင်မပြေပါဒီတော့ကျွန်တော်တယောက်တည်းဖြတ်တမ်းမယ်ညနေခင်းဖိုက်ပကျွန်တော်လည်းပန်းမင်ကိစ္စအတွက်ပန်းမင်ကိစ္စအတွက်ဆိုင်ဖွင့်ဖို့တိုင်ပင်ထားတဲ့ပိုင်ရှင်ကြီးလေးနဲ့ရှယ်ယာကိစ္စစကားပြောလို့ပါတိုင်ပင်ရဲ့စီးပွားရေးကိစ္စကိုတော့ထင်မရိုက်တော့ပါလေအောင်မြင်ပါလားကျွန်တော် graph ခေါ်တာကိုစောက်နေတာပါ။မထိုင်မဲ့ကျွန်တော်တို့နှစ်ယောက်နဲ့အတူတူ share ဝင်တော့နေရောက်ဘက်ကလည်းပါလာ။ကျွန်တော် gfat လို့ပြောနေပါတယ်အတန်းဝင်တာ။အခု share ဝင်နောက်နှစ်ယောက်ပါလာပါကျွန်တော်တို့ရောပေါ်စီဒီမှာလုပ်ငန်းကိစ္စသွားဆွေးနွေးမှာ先。下雨了。还没去，手里没有。这种接的。拿不动钱，那也。我手里。这种接吧。多少？这种。ရောဘာကြည့်ပြီးတော့ထဲထားတာလေးရှိတယ်။အချိန်အဖြစ်နိုင်ရွက်ရှိပါပြီ။အခုတော့ဂျုံသားလေးစားတဲ့အချိန်ပါ။ဂျုံရဲ့ဆက်လေးနှစ်ကပုံပြင်ကြီးပျော့ပျော့တက်တက်ကောင်းမလေးတယောက်တတိယ။ကြာချားလို့မဟုတ်ပါဘူး။ကျွန်တော်တနားရီလာမယ်ပြောပြီး၃ငယ်ကျော်ဆက်လို့ပါတယ်။ကျွန်တော်ရမယ်ကျွန်တော်မကုန်ခဲ့ပါအစအောက်ခံရပါဘူးဟဲ့ကျွန်တော်ကဦးကျွန်တော်ရေဒီစီးပွားကိစ္စစကားပြောပြချင်းပါဦးကျွန်တော်တိတိုင်းအတိတ်ကိုကျွန်တော်ညီကိုတောင်းရောက်ကအတူတူပြောပါတော့မယ်မတိသေးဘူးမတိသေးဘူးမာနေကြလူတွေကဝဲလာမတိသေးဘူးမတိသေးဘူးမာနေကြလားမတိသေးဘူးမာနေကြလားဦးကျွန်တော်ညီကိုတောင်းရောက်ပြလာပါပြီခင်ဗျာကျွန်တော်အိမ်ပြန်ဖို့ graph ကိုစောင့်ကြရပါ GPS ကိုထောက်ကြည့်တော့သူအာရှတော်ဝင်နာမှာပြိတ်နေပါတယ်ကဲဆောက်လက်ဆောင်ဆောက်လက်ပါဦးမယ်ဒီကနေပါပါကျွန်တော်အိမ်ကိုဖိုက်ရန်တင်လို့အလုံးလမ်းမိပိုက်တာနဲ့တက်စီကိုရက်ခိုင်းပြီးကျွန်တော်အိမ်ကိုလမ်းလျှောက်နေဖြစ်ပါတယ်
ဒါလည်းနေပိတ်နေပါတယ်ပြည်လမ်းမှာရေတော့ရှောက်ပါကဲကျွန်တော်ဆက်ပြီးအရှောက်နေပါမယ်ကျွန်တော်ရဲ့အေဂျင့်ရေးမျိုးအင်္ဂလိပ်စီပြန်လာဖို့အတွက်ကျွန်တော်ရဲ့လမ်းလမ်းပြန်ရောက်နေပါပြီအိမ်မှာတော့ကျွန်တော်ရဲ့မျိုးသမီးနဲ့ကျွန်တော်ရဲ့တန်ခိုးချင်းကတော့ကျွန်တော်တို့မိသားစုနဲ့သူတို့တွေအတူစားဖို့အကင်းကြီးအတော့တွေနဲ့ကျွန်တော်ထပ်မံကြိုးစားနေပါတယ်ကဲကျွန်တော်ဘယ်လိုစားနိုင်ပါလဲကဲကျွန်တော်ရဲ့အိမ်လေးကတော့ရောင်းစိုးပြည့်စုံကြီးတဲ့နေရာဆောင်ပါတယ်ကျွန်တော်အိမ်ပြန်ရောက်ပါပြီကျွန်တော်ရဲ့အိမ်လေးစီပြန်ရောက်ပါပြီ Happy တင်ချွတ်ကျွန်တော်ကောင်းကောင်းကြီးတပည့်ကျွန်တော်ตาလေးအငယ်လေးပါအဲတော်မင်းမိပဲသွားအတော့ဝယ်မယ်ဆိုတော့အောင်ချက်တော့သူ့ဆိုဥနဲ့ဖုန်းဆက်တယ်ဆိုဟာအကင်းကြီးဟာပါကြော်ရည်လည်းမသိတို့ရတော့ဝယ်လာတော့ကျွန်တော်ဘယ်လိုထပ်စားနိုင်တော့မလဲအခုကျွန်တော်အိမ်ရောက်တဲ့အခါမှာတော့ကျွန်တော်တို့မိသားစုနဲ့အရန်ချစ်ခင်ရကျွန်တော်ညီမလေးရဲ့မွေးနေ့ပွဲလေးအိမ်မှာကျွန်တော်ဆောက်ပြီးတော့မလုပ်ပါဘူးမိုးချုပ်သူတက်ကပြကျွန်တော်ညီမလေးဖြစ်ပါတယ်သူရဲ့မွေးနေ့ပွဲလေးလုပ်ပြီးဘေးနာတော့သူ့ရဲ့အုတ်ထင်းသူပေါ့နော်ဟုတ်ကဲ့ဘယ်လိုလဲဘယ်လိုဖြစ်သွားမလဲအဲနေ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 တော့များရဲ့ဟာလာလာဟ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 ာလ
ဒါဟုတ်တယ်ဒါဟန်တော်ရီကမ်းပါတယ်ဟုတ်တယ်ဟိုမှာဝေလူပဲလေမဝေလူပဲဟိုဘက်ဝေလူဟုတ်တယ်ဟိုအိမ်လိုက်ရှာတော့ဟုတ်တယ်ဝေလူပဲလို့ဟိုဘက်မှာလို့ကိုပြตัวอ๋อเสียวอีไลน์ไปนะเวลุเวดีๆไปดีไปไลน์มามาเวลุเวไลน์เจ๋งโอ้มาเสียวดีล่ะเดี๋ยวลูกมาตาลันตาตะลาลันเตียวจ้องลันทีนี้วิดีโอเนี่ยโหอาชีพายจนบอกแก่ได้ไอ้คนนั้นอ่ะจนอาจารย์หาตาดิบาดิไอ้เปลี่ยนยกตัวมาကျွန်တော်မိသားစုထပ်ပြီးတော့လုပ်တဲ့ကျွန်တော်ညီမတယောက်ရဲ့မွေးနေ့ပွဲကမှဟိုကျွန်တော်အတီးရိုက်တာပေါ့နော်အရှိကကျွန်တော်ရိုက်နေပျော်နေရရဟာတာပါအဲ့မှာကျွန်တော်တခုပြောသားရှိကျွန်တော် hot box ဆိုင်ပြန်လာခြင်းမှာမတိသေးဘူးမှားနေကြတယ်မတိသေးဘူးမှားနေကြတယ်ဆိုတော့အတီးပြောပြောပြမှာဆိုရင်စားနိုင်လားမစားနိုင်လားမတိပဲနဲ့ကျွန်တော်တို့ဟိုအများကြီးဟိုဦးစားရင်နဲ့ထင်းတဲ့ဟာတွေကိုပကံလေးကိုထဲယူလာပြီးတော့တကယ်တကယ်ကျတော့ဟိုမင်းကုံစားရဲဆိုတော့ကိုယ့်ရဲ့အဖြစ်ပြက်နဲ့တွေးပြီးတော့ဟိုပြောစရာရည်စရာအနေနဲ့ပြောလိုက်တာဖြစ်ပါတယ်တခြားဘာကြီးကျမရှိပါဘူးအားလုံးပဲစိတ်ချမ်းသာရင်ကိုယ့်ရဲ့ကျမရှင်ပြည့်စုံပါတယ်ဒါကျွန်တော်ရဲ့ပြောစရာကောင်းတဲ့ vlog တစ်ခုလို့လည်းကျွန်တော်မှတ်တမ်းတင်နိုင်ပါတယ်အခုဆိုရင်မနေ့တောင်ရောက်သွားပြီနှစ်နာရီလောက်ဖြစ်သွားပြီ